ยังใจเนี่ยวิทยุสื่อสารอุจิธานะเช้าก็น่าไปเขียนจดหมายเนี่ยโย่ลูดูเชื่อวิบหูธานะก็มีนาฬิกาแค่มาเรียนชนิดนั้นเซนายอาจารย์ก็มีทุกมีนี่เอ็นวีจะพักผู้อาจารย์ที่กังสียาที่ปัญญาไปตรวจสอบกูดูที่อาอุจิมูตัวอีมีจีเนี่ยสายเสียมาไม่อีเปรมูรุกันเนี่ยคุณลูกเวสุนีเกจาวาเนี่ยลาบาสยามาชินโอเคมิงลาบาชินชินดิอมูตมีมีสูเอ็นวีจะผู้แค่เนี่ยยามจะตียาเนี่ยพอเสียมามีนี่เปรียบเปรียบกับสยามาชินဟုတ်ကဲ့နေ့အမျိုးသမီးတော်များများအိမ်နွေးအကျန်းဖက်မှုကအမျိုးသမီးရာဂိုင်းနှုန်း80နီးနီးရာခံစားနေရတာကိုဆရာမတို့ကြားသိနေရပါတယ်ရှင်အကျန်းဖက်မှုဆိုတာမျိုးကရိုက်နှိပ်ဆက်နေမှာအကျန်းဖက်တာမဟုတ်ပါဘူးဈေးဘိုးတွေမပေးခြင်းရလဲအကျန်းဖက်ခြင်းမှာဈေးဘိုးလုံလောက်အောင်ရှာမကြွေးခြင်းရလဲအကျန်းဖက်ခြင်းတစ်မျိုးပါနောက်အမျိုးသမီးတွေကိုစိတ်တဲ့စိတ်နာအောင်စိတ်မကောင်းအောင်ပြုခြင်းရလေအကျန်းဖက်ခြင်းတစ်မျိုးပါပဲအဲ့တော့အကျန်းဖက်ခြင်းအနည်းအမျိုးမျိုးတဲမှာမှာအငယ်အနောင်နေတာနောက်လုပ်ငန်းကိုင်ငန်းတွေလုပ်ပြီးတဲ့အခါမှာအပျော်ပါကလတ်တွေတီဗီတွေတက်ပြီးတော့ပျော်ပါပြီးတော့အချိန်တွေကိုဖြုံးပစ်တာလေဒါလည်းအတွင်းအိမ်တွင်းအကျန်းဖက်မှုတဲမှာပါပါတယ်ရှင်ဟုတ်ကဲ့ရှင်ဆရာမအကျန်းဖက်မှုဆိုတာဘယ်လိုအရာကိုခေါ်ပါသလဲရှင်ဟုတ်ကဲ့အိမ်တွင်းအကျန်းဖက်မှုဆိုတာဆရာမတို့ကလေးလူကြီးအကုန်လုံးမှာရှိနေတယ်အိမ်ရင်းကြံဖက်ခံနေရတယ်ဖခင်တယောက်ကသားသမီးတယောက်ကိုလူသာထက်နှုတ်နဲ့ပြောလို့ရတဲ့အရာကိုမပြောဘဲနဲ့မလိုအပ်ဘဲနဲ့ရိုက်နှက်တာလေအကြံဖက်မှုတစ်မျိုးပါပဲကလေးကိုအာကလောင်တိုင်းညစ်ပြီးတော့អော်ခြင်းဟာလေဒါအကြံဖက်မှုပါပဲအထူးသဖြင့်အမျိုးသမီးငယ်လေးတွေကိုเนาะကျမတို့လက်ဖက်ဆိုင်မှာကလေးတွေမိန်းကလေးတွေအခုအလုတ်လုံနေရတဲ့ယောက်ျားလေးနဲ့ရေမောင်တမ်းပြီးအလုတ်လုံနေရတယ်။အဲ့လိုအလုတ်လုံနေရတဲ့ကလေးတွေကပိုက်စာလောင်တဲ့အခါမှာလက်ဖေးဆိုင်နဲ့စားတောက်ဆိုင်နဲ့ဝင်စားရတယ်။စားရတဲ့အခါမှာအမျိုးသားအများစုကထိုင်ပြီးတော့ဝိုင်းပြီးတော့ကြည့်ကြမယ်။တစိမ့်မမတ်ထိုင်ကြည့်နေမယ်ဆိုရင်ဒီအမျိုးသမီးတွေစားရတော့ရတာခက်ခဲတယ်။စားဖို့တောက်ဖို့ကထိုင်ရသွားလမ်းလျှောက်ရတာခက်ခဲတယ်အဲ့လိုကြည့်ခံရ။အဲ့ဒါလေအကျန်းဖက်မှုထဲမှာအကျုံးဝင်ပါတယ်ရှင်။အဲ့တော့ဒါတွေအကုန်လုံးကအကျန်းဖက်မှုဖြစ်တဲ့အတွက်သူတို့အတွက်လုံးကြုံမှုရှိအောင်ကျမတို့မြန်မာနိုင်ငံငါနေပြီးတော့မှအမျိုးသမီးကြီးကစောင့်ရှောက်ခြင်းပုံမှတ်တွေအများစွာထားပေးထားပါတယ်ရှင်ဟုတ်ကဲ့ဆရာမရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့